ကျွန်တော်တို့ဒီနေ့အတူတူကဆင်ခြင်ပြန်တော့ကျွန်တော်ယူဆောင်လာတဲ့ကောင်းစင်လေးကတော့ကျွန်တော်တို့ဒီနေ့ဟာတည်ဆောက်ရန်နှစ်เนาะ the year of building ဖြစ်တဲ့အချိန်ပဲစကားတော့ပြေဆွန်ချင်းနိုင်တည်ဆောက်ခြင်းဆိုတဲ့ကောင်းစင်လေး ਨੇ ကျွန်တော်နဲ့ငယ်ဝေငှချင်ပါတယ်ဒီနေ့ကျွန်တော်တို့ဒီနေ့ဆိုတာထက်ဆိုင်เนาะကျွန်တော်ဒီဇင်ဘာလရောက်လာတဲ့အခါတိုင်းမှာသခင်ရေရွှေရဲ့မွေးဖွားခြင်းအကြောင်းနဲ့ပတ်သက်ပြီးမှကျွန်တော်အမြဲတမ်းဆင်ခြင်ကြတဲ့အချိန်ပဲကျွန်တော်တို့အတူတူကเนาะဒီ ပြရတဲ့ခင်ရဲ့သားတော်သခင်ယေရှုခရစ်လောကကိုကြွလာပြီးမှကျွန်တော်တို့အပြည့်ရှိသည်များအားလုံးကိုဖြည့်ရှင်းပေးပြီးတော့ကယ်တင်ဖို့ရန်အတွက်ကြွလာတဲ့အကြောင်းအရာကိုကျွန်တော်စဉ်းစားပြီးတော့သခင်ယေရှုကြွလာခြင်းနဲ့ပတ်သက်ရင်သကကလုံးတိုင်းမှာကျွန်တော်ဒီတပောကြဆောင်လေးကလည်းဗာလဲဆိုရင်နှုတ်ကပတ်တော်လူစားတိခံခြင်းဆိုတဲ့အရာဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ဒီကွာဆင်ခြင်မှုရှိပါတယ်ဆိုတော့ကျွန်တော်တို့ဒီဇကာတော်ပြည့်စုံခြင်းနဲ့တည်ဆောက်ခြင်းဆိုတာနဲ့ပတ်သက်ပြီးတော့ဒီချမ်းပိုင်လေးကိုကျွန်တော်အားလုံးဒီကွာကြီးစုပြီးပြီးတော့ဖတ်ကြရအောင်တို့ဖြစ်၍

ကျွန်တော်တို့ခုနကစမ်းစာတူတူကဖတ်တဲ့ခါမှာကျွန်တော်တို့တွေ့ပါတွေ့မှာပါဒီတလာလုံးကျွန်တော်အဲ့ဒါကိုဆက်ဖတ်သွားမယ်ကျွန်တော်အနေနဲ့တတ်နိုင်ဆုံးချုပ်ပြီးတော့မှဓမဟောင်းကျမ်းထဲမှာဘုရားသခင်ပြောထားတဲ့စကားဓမတိ့မှာပြည့်စုံလာတဲ့ကျမ်းချက်တွေတွေ့ပြီးမှကျွန်တော်အဲ့လိုလေးထည့်ပေးထားပါတယ်ကျွန်တော်3ဖြေထားမိပါလိမ့်မယ်ဘုရားသခင်ရဲ့စကားတော်ဟာတကယ်ပဲပြည့်စုံလာတယ်ဘုရားသခင်က तू လုံမဲ့အရာတစ်ခုရှိရင် तू လုံမယ်လို့ပြောတဲ့အရာတစ်ခုရှိရင် तू ပြောတဲ့အတိုင်းစကားပြည့်စုံလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဘုရားသခင်ရဲ့ စကားတော့ပုံမှန်ဂျန်နရယ်ယက်တီလို့ရတယ်ယုံကြည်လို့ရတယ်စိတ်ချလို့ရတယ်ဆိုတာကိုကျွန်တော်ရှေ့ဥစွာပြောချင်ပါတယ်ဆိုတော့စကားတော့ပြေဆုံခြင်းတဲ့တိဆောက်ခြင်းဆိုပြီးတော့ကျွန်တော်သခင်ယေရှုကြွလာခြင်းတဲ့ပတ်သက်ပြီးတော့ပြောချင်တဲ့သကလုံးတိုင်းမှာခုနကကျွန်တော်ပြောတဲ့သခင်ယေရှုခရစ်နှုတ်ကပတ်တော်လူစားတိခံခြင်းဆိုတာလေးကိုကျွန်တော်သဘောကျဆုံးဖြစ်ပါတယ်ဆိုတော့ဒါလေးနဲ့ပတ်သက်ပြီးမှကျွန်တော်အနည်းငယ်ဒီ စင်ချင်းမိတယ်လို့ပေါ့နော်ကျွန်တော်စဉ်းစားတယ်သခင်ယေရှုခရစ်လောကကိုကြွလာတဲ့ခါမှာနှုတ်ကပတ်တော်ဟာလူသားတီကိုခံတဲ့ခါမှာကျွန်တော်စင်ချင်းမိတဲ့အချက်လေးငါးချက်လောက်ကိုဒီတကွာစဉ်လိုက်ပြီးတော့စဉ်းစားစင်ချင်းကြပါကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဆိုတော့နှုတ်ကပတ်တော်လူသားတီခံခြင်းဒါကိုရှင်ယောဟန်ခရစ်ဝင်ကျမ်းထဲမှာအခန်းကြီး1တက်မှာရှင်ယောဟန်ကပါပြောလို့ဆိုတော့နှုတ်ကပတ်တော်ဟာ အစာက гре ကရှိလို့ပြောတယ်အစာဦးနဲ့နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီဘုရားသခင်နဲ့တူရှိနှုတ်ကပတ်တော်ဒီဘုရားသခင်ဖြစ်တော်မူ၏ဆိုတော့အစာဦးမှာ Greek ကရှိတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်နောက်ကိုကျွန်တော်တို့ဒီ Greek လို့မူရင်းဘာသာစကားမှာဘယ်လိုစကားလုံးသုံးလဲဆိုတော့ logos ဆိုတဲ့စကားလုံးသုံးပါတယ် logos နှုတ်ကပတ်တော်ဆိုတာကို logos လို့ Greek လို့ပြောပါတယ်ဆိုတော့ logos ဆိုတဲ့စကားလုံးရဲ့အတိတ်ဘေက နောင်ကပတ်တော့ဇကလုံး message ဆိုတော့ပို့ပြီးတော့မှကြဲ့ပြတ်နေအနဲ့တိပဲရှိပါတယ်။ဆိုတော့ဒါလေးကိုကျွန်တော်ရှေ့ဥစွာပြောချင်တယ်။ဒါလေးလေးကိုကျွန်တော်ဝိုင်းပြီးတော့စဉ်းစားဆွေးချင်တယ်။အခုကျွန်တော်တို့ logos ဆိုတာကအတူချုံအဖြစ်ကျွန်တော်တို့ဒီတက္ကသိုလ်ကဒီပို့ပြီးတော့နားလည်သွားအောင်ပြောရမယ်လို့ရှိရှင်အခုမှကျွန်တော်တို့ဓမ္မပညာကိုဒီစီပုလေးလန့်ခြင်းကို theology လို့ခေါ်တယ်။အဲ့ဒါက theos logos note osoraka bhaya takin logos so raka tin cha chin khan yu chin so ra le phit de message so ra le phit de statement word speech so sa galon ni a myaji adeibae shi ba de so logos so raka eli adeibae shi ba de now pye ai logos so rae niya ma na cho di adeibae re jae pyat ne niya ma athu thit pye cho no adika a phit byaw ma sin patama ta khu ka ro speech speech so raka note ka ni pye lo ma ta sin ဆက်ပြီးတော့မှကျွန်တော်ပြောသွားတဲ့ဇကားတွေဖြစ်တယ်ပြီးတော့အကျိုးမဲ့အကြောင်းမဲ့ပြောတဲ့ဇကားမဟုတ်ဘူးတိကျတဲ့ဇကားတွေဖြစ်တယ်ခိုင်ခနဲ့ဇကားတွေဖြစ်တယ်ဆိုဇကားနဲ့ဆိုင်တဲ့အရာဖြစ်တယ်အဲ့ဒါက speech ဇကားလုံးတွေဇကားတွေဘာသာဇကားတွေနဲ့ဆိုင်တဲ့အရာကို logos လို့ပြောလို့ရရတယ်အထူးတူဒုတိယအတခွကျွန်တော်ဒီနေ့မှအထူးဖြစ်ပြောချင်တာပါလေဆိုရင်ဒုတိယအတခွက logos ကက logical thinking လက်ပါပါတယ် logical thinking logical reasoning intellectual being เนาะအသိဉာဏ်နဲ့ဆိုင်တဲ့သိခြင်းနဲ့ဆိုင်တဲ့ sentient sentient နဲ့ဆိုင်တဲ့สนิทัจจะနဲ့ရှေ့နောက်အငြီအမျှတေချာတွေးခေါ်စဉ်စားဆင်ခြင်တဲ့တဘောတရားလဲပါဝင်ပါတယ် logos ဆိုတာကနောက်တစ်ခုကတော့အခုရှင်ယောဟန်အထူးသဖြင့်အသုံးများတဲ့ logos ကလည်းဗာလဲဆိုလို့ရှိရင် the divine being the personal divine wisdom လူပုပ်ကိုလည်းဖြစ်တယ်ပြီးတော့ဝိညာဉ်เนาะဖျားဇာတိလည်းရှိတယ်ပြီးတော့ personal လူလည်းဖြစ်တယ်ပြီးတော့ wisdom ဉာဏ်ပညာเนาะပညာနဲ့ပြုတ်ရတဲ့အရာဖြစ်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဒါက logos ဆိုတဲ့စကားလုံးလေးကိုကျွန်တော်ကြည့်တဲ့အခါမှာအဲ့တော့ကောင်းစင်ကြည့်၃ခုနေတဲ့အဲ့လိုမျိုးကျွန်တော်မြင်တွေ့နိုင်တယ်ပြီးတော့ထပ်ပြီးတော့ခွဲခြမ်းစိတ်ဖြာမှဆိုရင်လည်းကျွန်တော်အများကြီးမြင်နိုင်ပါတယ် တော့တော့လေဒီနေ့မှာတော့အဲ့အဲအုံးခုလေးကိုကျွန်တော်မှတ်သားရှင်းပါတယ်ပထမတစ်ခုကတော့စကားလုံးနေဖြစ်တယ် statement เนาะစကားရိ speech เนาะဒီပြောတင်ကြားခြင်းနဲ့ဆိုင်တဲ့အရာဇကလုံးနေပါပါစကားရိဖြစ်တယ်ဒုတိယတစ်ခုကတော့ logical reasoning တေချာစဉ်တကြစဉ်စားတွေးခေါ်ခြင်းစဉ်ချင်းရှင်းနှလုံးတွင်းခြင်းဆိုတဲ့သဘောတရားတွေပါတယ်ဒီအမ်ဒီဉာဏ်နဲ့ဆိုင်နေတဲ့အသိနဲ့ဆိုင်နေတဲ့အရာဖြစ်တယ်တတိယတစ်ခုကတော့ divine being personal divine wisdom เนาะလူလည်းဟုတ်တယ် ပြုရှင်ဖျားလည်းဖြစ်တယ်ပြီးတော့ wisdom ပညာနဲ့လည်းပြွားရတဲ့သဘောဖြစ်ပါတယ်ဆိုတော့ knockpad တော့ဟာလူဇာတိကိုခံယူရဲလို့ပြောတဲ့အခါမှာဒီ message ဒီသတင်းစကားကလူဇာတိကိုခံယူရဲလို့လေကျွန်တော်တို့ပြောလို့ရရတယ်ထို့အတူပဲကျွန်တော်တို့တေချာစဉ်းစားနှလုံးသွင်းချင်းဆိုတဲ့အရာအတိချင်းပညာနဲ့ဆန်တဲ့အရာဟာလူဇာတိကိုခံယူလာပြီးဆိုတဲ့သဘောလည်းရှိပါတယ်အပြည့်စုံဆုံးကတော့ နောက်ပတ်တော်ဆ so, ိုတော့ဘုရားသခင်ဟာလူဇာတိကိုခံယူရတဲ့ဆိုတော့တိတ်ပဲဖြစ်ပါတယ်။ကောင်းပြန်ပြီ။နောက်ပိုင်းမှာကျွန်တော်အဲဒါပြန်လာပါမယ်။ဆိုတော့လူဇာတိခံယူခြင်းသခင်ယေရှုခရစ်လောကမှာကြွလာတဲ့အခါမှာသခင်သခင်ယေရှုမွေးဖွားတဲ့အချိန်ကာလတည်းမှာကျွန်တော်စဉ်းစားတဲ့အခါမှာကျွန်တော် အဖွဲ၅ဖွဲ့ကိုသွားပြီးမြင်ရအောင်ပါတယ်ဆိုတော့ဒီအဖွဲ၅ဖွဲ့ထဲမှာကျွန်တော်တို့တည်တည်လက်တည်တူတူကဆင်ခြင်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့အတ္တတာထဲမှာသခင်ယေရှုခရစ်ကမွေးဖွားလာပြီးဆိုရင်နောက်ကပတ်တော့သခင်ယေရှုခရစ်ကလူဇာတိခံယူခြင်းကိုကျွန်တော်တို့ရဲ့အတ္တတာထဲမှာဖြင့်လည်းဒီအတိတ်ဘယ်ရှိပြီးမှထင်ရှားလာတဲ့သဘောတရားကိုကျွန်တော်တို့ခန်းဆားရပြီဆိုရင်ဒီအချက်ဒီအဖွဲ၅ဖွဲ့ထဲမှာကျွန်တော်တို့ဘယ်လိုမျိုးဖြစ်မလဲဒီအဖွဲ၅ဖွဲ့ရဲ့ အခြေအနေကကျွန်တော်တို့ကိုဘယ်လိုသုံးသင်တယ်လဲဆိုတာလေးကိုကျွန်တော်ဝိုင်းမျိုးစဉ်းစားဆီချင်ပါတယ်ပထမဆုံးတစ်ခုကတော့ဘာလဲဆိုလို့ရှင်ဘုရားသခင်ရဲ့စကားပြည့်စုံခြင်းဖြစ်ပါတယ်ဘုရားသခင်စကားပြည့်စုံခြင်းဒါကတော့ဒီခုနကတော့ကျွန်တော်စမ်းသ査တဲ့မှာကျွန်တော်အလုံးဖတ်သွားတဲ့အချိန်မှာဓမဟောင်းမှာဂရဲကဘုရားသခင်ကကေဒင်ရှင်ကိုစေလွှတ်ဖို့ရတဲ့အေဂျင်စီရှိထားပြီးတာဖြစ်ပါတယ်ကေဒင်ရှင်ကိုစေလွှတ်ဖို့ရတဲ့အေဂျင်စီရှိထားပြီးတာဖြစ်ပါတယ် ကျွန်တော်မျက်နှာစဉ်းစားဘူးတယ်ကဘာအုတ်ကျမ်းမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကဘာအုတ်ကျမ်းအ धिक မှင်းသားကရောသက်ပဲကဘာအုတ်ကျမ်းမှာအများဆုံးသူ့အကြောင်းကိုရေးထားတယ်ဆိုတော့လူသဘောနဲ့ကျွန်တော်ကြည့်တဲ့အခါမှာအကေတင်ရှင်ကိုဆေလို့မဲ့အတူတူတော့ရောသက်အမျိုးတွေကထွက်လာရင်တော့ပို့ပြီးတော့မှတင့်တော်တာပေါ့ဆိုတာမျိုးကျွန်တော်ဘာမှမဟုတ်ကွအကိုစဉ်းစားဘူးတယ်ပေါ့ရောသက်ရဲ့ဇာလံအရန်ကောင်းတယ်ကွာ ဒါမဲ့ကပ္ပောက်ချမ်းတယ်မှာပဲနောက်ဆုံးကောင်တလားနဲ့ဆုံးသက်သွားတယ်။ဒါမဲ့ဖျားသခင်ရဲ့ဇာကားကဖျားသခင်ကယုဒလူမျိုးထဲကနေပြီးတော့မှဒီကေဒင်ရှင်ကိုပေါ်ထွက်လာဖို့ရန်အတွက်ဒီကပ္ပောက်ချမ်းမှာကတော့ရာကုတ်ကသူ့ရဲ့သားတွေကိုဒီကောင်းချီးပေးတဲ့ခါမှာယုဒကိုကောင်းချီးပေးတဲ့ခါမှာရှလောရက်မှာနော်ဒီလန်တန်တော်ရပ်တည်တဲ့အောင်တီမြဲစေမယ်ဆိုတဲ့ဒီသခင်ယေရှုကိုဒီ ကေတင်ရှင်မေရှိယကိုဆယ်လွတ်မဲ့သူကယုဒအမျိုးแท้ကပဲဖြစ်မယ်ဆိုတဲ့စကားတော်ကိုဘုရားသခင်ကကဗာအုပ်ချမ်းมาကလေးအစာပြုခဲ့ပြီးဒါကြောင့်လဲကဗာအုပ်ချမ်းနဲ့မှာမစီမဆိုင်ကျွန်တော်ယုဒဇလန်းကိုကျွန်တော်တွေ့ရတယ်လေကျွန်တော်မျက်စိစာယုဒကပါဖိလို့ဒီလိုမျိုးတော့တခြားဇလန်းတခုကြဲမှာရုပ်တရက်သူအကြောင်းပါလာပြီးမှနှကန်တော့ဆိုတော့နားမလဲခဲ့ဘူးဒါပေမဲ့နောက်ပိုင်းမှာတော့ဒီ နောက်ကနေပြန်ကြည့်တဲ့အခါမှာเนาะအရှိကနေပြီတော့မှဆိုတော့ကျွန်တော်ရရနေရကနေအနောက်ဘက်ကိုပြန်ကြည့်တဲ့အခါမှာဘုရားသခင်ကယုဒလူမျိုးတွေကိုယုဒအမျိုးကနေပြီတော့မှသူ့ရဲ့ကေတင်ရှင်မေရှိယကိုစေလွှတ်ဖို့အကြံစီရှိတယ်ဆိုတော့အရာကရှိထားပြီးသားဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ်။ဒါကြောင့်မလို့ကျွန်တော်တို့ဓမ္မရာဇဝင်ရလာတဲ့အခါမှာဓမ္မရာဇဝင်ပထမဆုံးဒုတိယဆောင်ကเนาะကျွန်တော်ရှင်းပြနေအကြောင်းဖြစ်တယ် ဧသီလရှင်ဘီနေရောယူဒရှင်ဘီနေရောအလှဲ့ကြသတို့အကြောင်းပြောတယ်။ဒါပေမယ့်ယာဆိုရင်ချုတ်ရောက်လာတဲ့ခါမှာတော့ဧသီလရှင်ဘီနေကြောင့်မပါတော့ပဲနဲ့ယူဒရှင်ဘီအကြောင်းတွေကိုပဲစက်တိုက်ရေးသွားရတဲ့ဆိုကျွန်တော်တို့တွေ့ရတယ်။ဆိုတော့ဂျမ်းစာကိုမှတ်တမ်းတင်ခဲ့တဲ့သူတွေကသူတို့ရောက်တဲ့နေရာကနေပြီးမှဘုရားသခင်လှုတ်ဆောင်တဲ့အရာတွေကိုပြန်ဆင်ချင်ပြီးမပြန်ကြည့်တဲ့ခါမှာဘုရားသခင်ကလှုတ်ဆောင်လာခဲ့တဲ့ယူဒလူမျိုးကိုတဆင်ရွေးချင်လာခဲ့တဲ့အရာကိုသူတို့ပြန်ပြီးမှ reflect လုပ်ပြီးမှမှတ်တမ်းတင်ထားတာဖြစ်တယ်လို့လည်းကျွန်တော်တို့အတိအနားလဲခွင့်ရတယ်။အဓိက ကျွန်တော်ပြောချင်တာဗာလဲဆိုရင်သခင်ယေရှုလောကကိုကြွလာပြီးမှယုဒအမျိုးကနေပြီးမှလူစားထီကိုခိုင်းယဉ်လာခဲ့ခြင်းဟာဗျာသခင်ဇကာတော်ပြေဆွန်လာခြင်းဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဟိုးရှေးမစွားကတည်းကပြောခဲ့တဲ့ဇကာနှစ်ပေါင်း900 600 800မကပဲနဲ့ကြိုတင်ပြီးတော့မှဗျာသခင်သူ့ရဲ့ Prophet တွေအပ်ပြီးဟောပြောခဲ့တဲ့ဇကာတွေကအချိန်တန်တဲ့အခါမှာပြေဆွန်လာတယ်ဆိုတော့ကျွန်တော်တွေ့ရတယ်။သခင်ယေရှုခနိုင်ဗျာသခင်ဇကာတော်ပြေဆွန်ခြင်းဟာကျွန်တော်တို့ဒီ ကျန်တဲ့တကားတွေအာအများကြီးကိုလည်းဖွင့်လိုက်တလို့ဖြစ်သွားတယ်ကျွန်တော်မြင်ရရှိတဲ့အများကြီးမြင်သွားတယ်ပြီးတော့ဘုရားသခင်လှုပ်ဆောင်ချက်တွေကိုပို့ပြီးတော့မှနားလည်နိုင်စရာဖြစ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဒါကြောင့်မို့လို့ဒီနေ့ကျွန်တော်တို့ Christmas အချိန်အခါမှာကျွန်တော်စဉ်းစားတဲ့အခါမှာသခင်ယေရွှေမွေးဖွားခြင်းကြောင်းကိုကျွန်တော်ပြန်စဉ်းစားကြတဲ့အခါမှာဘုရားသခင်ကဇကာတော်ပြေဆုံးခြင်းဆိုတာလေးကိုကျွန်တော်ထေချာလေးစဉ်းစားဆီချင်ပါတယ်ကျွန်တော်တို့ရဲ့အတ္တတာထဲမှာလည်းဘုရားသခင်သူ့ရဲ့ဇကာတော်နဲ့ကျွန်တော်တို့ကိုဆက်လက်ပြီးတည်ဆောင်နေတယ် ကျွန်တော်တို့ရဲ့အတ္တတာထဲမှာလည်းအချိန်တိုင်းတဲ့ခါမှာဘုရားသခင်ကရောပြည့်စုံခြင်းရှိလားမရှိဘူးလားဒါလေးတွေကျွန်တော်စဉ်းစားဖို့ရှိပါတယ်။ကျမ်းစာဖတ်တဲ့ခါမှာနှုတ်ကပတ်တော်ဆင်ခြင်တဲ့ခါမှာနှုတ်ကပတ်တော်ခံယူတဲ့ခါမှာဘုရားသခင်ရဲ့စကားပြည့်စုံခြင်းကကျွန်တော်တို့ရဲ့အတ္တတာထဲမှာဘယ်လိုရှိတယ်လဲဆိုရယ်ကျွန်တော်စဉ်းစားဆီရှင်းတယ်။ဒုတိယတစ်ခုတော့ဘာလဲဆိုလို့ရှင်သခင်ယေရှုမွေးဖွားတဲ့ချိန်ကာလမှာဘုရားသခင်ရဲ့အလိုတော်ကိုဝင်ခံသော တစ္ဆာရှိသောယုံကြည်ကိုးကွယ်သူလို့ကျွန်တော်အဲဒီကောင်းစင်တတ်ပါတယ်။ဘာကြောင့်လဲဆိုလို့ရှင်ကျွန်တော်ယုံကြည်သူဆိုတာကဒီနေ့ခေတ်စကားပေါ်စံပါတယ်။တမဟောင်းထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာ faith ယုံကြည်ခြင်းဆိုတဲ့စကားလုံးက verb မဟုတ်ဘူး။နော်။ယုံကြည်တယ်ဆိုတာမရှိပြန်နဲ့တစ္စာယုံကြည်တစ္စာတစ္စာစောင့်တည်ခြင်း faithfulness ဆိုတာပဲရှိတယ်။ The righteous will live by faith ။ ဖြောင့်မတော်သူကယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မယ်ဆိုတဲ့အိဘဲက히브ရူးစကားနဲ့ပြော면서ဆိုရင်ဖြောင့်မတော်သူဟာတစ္စာဆောင်တိခြင်းနဲ့အသက်ရှင်လိမ့်မယ်အာဗြဟံတစ္စာဆောင်တိတယ်သူရဲ့တစ္စာဆောင်တိခြင်းကိုဘုရားသခင်ကဖြောင့်မခြင်းလို့သတ်မှတ်ပေးတယ်တတ်ထဲထဲဖြစ်နေတာအ д ွိမှာဖြစ်နေတာနဲ့လက်တွေ့အသက်တာနဲ့တတ်ထဲထဲဖြစ်နေတာ ဒါကြောင့်မလို့ကျွန်တော်တမန်ကျမ်းစာမှာကျွန်တော်ဆင်ခြင်တဲ့အခါမှာသခင်ယေရှုမွေးဖွားတဲ့အချိန်ကမှာအလိုတော်ကိုဝန်ခံသောတစ္ဆာရှိတော်ယုန်ကြီးကိုကိုယ်သူလို့ကျွန်တော်ပြောချင်တဲ့အတိတ်ပြပါလဲဆိုရင်ယောသတ်တို့မိသားစုမာရိပြီးတော့ဇာခရီနဲ့အဲလိဇဘက်တို့သူတို့တွေကိုကျွန်တော်အထူးသဖြင့်စဉ်းစားခြင်းဖြစ်ပါတယ်အထူးသဖြင့်မာရိဆိုလို့ရှိရင်အလိုတော်ကိုဝန်ခံဖို့မင်း Breath တွေဆွေးယူမယ်။တားယောက်ကြွားဖွားမြင်လိုက်မယ်ဆိုတဲ့ဇကားကို ပြုတ်ကညာမာရိကအလိုတော်ကိုဝန်ခံနိုင်တာကျမ်းစာထဲမှာကျွန်တော်ဖတ်လို့တာကျွန်တော်တို့အမြဲတမ်းရင်းနှီးနေတဲ့ဇလံဖြစ်လို့တာတေချာကျွန်တော်တို့စိုက်တဲ့မှာအယံကြီးမခက်ဘူးလို့ထင်ကောင်းထင်လိမ့်မယ်တကယ်တကယ်နဲ့စဉ်းစားကြည့်နော်သူရဲ့ဘုရားအဆက်တိုက်ကအလုံးစုံတို့ကိုယင်းပြီးတော့မှသူယုံကြည်သူ့ရဲ့ယုံကြည်ခြင်းသူ့ရဲ့တစ္ဆာစောင့်တိခြင်းကိုလက်တွေ့အသက်ရှင်ခဲ့ရတာ ပိုကဘေးရတဲ့စကားလုံးနေနဲ့ကျွန်တော်ပြောမယ်ဆိုရင်အယံကိုကြီးပါတယ်။တို့တော့ဘုရားသခင်ကိုသူယုံကြည်ခြင်းကိုးစားခြင်းဘုရားသခင်မှတစ္စာစောင့်ကြည့်ခြင်းဘုရားသခင်ကိုကိုးကွယ်ခြင်းအတ္တတာကိုအယံခက်ခဲတဲ့အခြေအနေမှာပင်လင်း yes ဆိုပြီးတော့ဝန်ခံခဲ့တဲ့သူဖြစ်ပါတယ်။သူ ਨੇ သူမိသားစုပေါ့။ဒါလေးကိုလည်းကျွန်တော် along since since our sensation matter ကျွန်တော်တို့ရဲ့အတ္တတာထဲမှာဘုရားသခင်ရဲ့စကားပြည့်စုံပြီးတော့သခင်ယေရှုခရစ်ရဲ့အတက်အသင့်နဲ့အတက်ရှင်ခွင့်ရပြီဆိုရင်သခင်ယေရှုခရစ်လူစားတိခဏာငါအပြည့်အစုံဖြစ်တယ်သခင်ယေရှုအသေးခဏာငါအပြည့်အစုံဖြစ်တယ်ငါဟာသခင်ယေရှုခရစ်အဖြစ်ဖျောက်မဲ့တော်သူဖြစ်ပြီးဘုရားသခင်နဲ့တင့်မြတ်တော်သူဖြစ်ပြီးလို့ယုံကြည်ခံယူတဲ့ယုံကြည်သူတယောက်အနေနဲ့ကျွန်တော်တို့ရဲ့အတ္တတာမှာခက်ခဲတဲ့ အခြေအနေတွေကို yes လို့ကျွန်တော်တို့အလိုလိုနဲ့ဝန်ခံနိုင်မလားဒါလေးကိုကျွန်တော်စဉ်းစား sensation စဉ်းစားမှာတယ်ကျွန်တော်လည်းစဉ်းစားပါတယ်စဉ်းချိန်မှာတယ်ကျွန်တော်တို့ရဲ့အတက်တာမှာကျွန်တော်တို့အများနဲ့ပြောနေကြတဲ့လိုယုံကြည်သူခရိယန်တယောက်အနေနဲ့အသက်ရှင်ခြင်းကအယံခက်ပါတယ်သခင်ယေရှုခရစ်ွ့တင်ရရမယ်ဆိုရင်တရားရှင်ကပိုလွယ်တယ်

ခတ်ခဲတဲ့ဘုရားသခင်ရဲ့အလိုတော်ကိုလည်းခတ်ခဲတယ်လို့ကျွန်တော်တို့မြင်တဲ့ဘုရားသခင်ရဲ့အလိုတော်ကိုလည်းခတ်ခဲတယ်စံတတ်တယ်လို့ကျွန်တော်တို့သတ်မှတ်ထားတဲ့ဘုရားသခင်ရဲ့အလိုတော်ကိုလည်း yes လို့ဝန်ခံနိုင်တော့သူအယောက်ရှင်းတိုင်းဖြစ်ကြပါစေအလိုတော်ကိုဝန်ခံပြီးမှသစ္စာရှိတဲ့ယုံကြည်ကိုးကွယ်တဲ့အဖွဲ့တွေကျွန်တော်တို့တွေ့ရပါတယ်နောက်တစ်ဖွဲ့ကတော့ဗာလဲဆိုလို့ရှိရင်သခင်ယေရှုခရစ်ရဲ့မွေးဖွားခြင်းသတင်းစကားကိုကြားပြီးတော့မှတုံ့ပြန်ခဲ့တဲ့၃ဖွဲ့ဖြစ်ပါတယ် ဒီ निया ဒီမ so, ှာတော ne, ru, ့နှစ်ဖွဲ့ရှိတယ်တစ်ဖွဲ့ကတော့တူထင်းအဖွဲ့နောက်တစ်ဖွဲ့ကတော့ hero men အဖွဲ့ပေါ့ဆူတူထင်းအဖွဲ့ကတော့ဒီသတင်းစကားကိုကြားပြီးတွန့်ပြန်ခဲ့ရပါလဲဆိုလို့ရှိရင်ကေတင်ရှင်ဟာမွေးဖွားပြီးကောင်းငယ်တမန်နဲ့သူတို့ကိုထင်ရှားပြီးမှဒီဓာဝဲမြို့မှာကေတင်ရှင်မွေးဖွားမှအကြောင်းသတင်းသူတို့ကြားပြီးတဲ့ခါမှာအရန်ဝတ်မြဝန်တာဖြစ်ပြီးမှသူတို့သွားကြည့်တယ်ရောက်တဲ့နေရာတိုင်းမှာလဲအဲ့ဒီကေတင်ရှင်မွေးဖွားတဲ့အကြောင်းကိုသူတို့ ပြောရတဲ့သူတို့အတွေ့အကြုံကိုသူတို့သက်သေခံနေအဲ့ဒီအရာကိုကြားရတဲ့လူဒီတိုင်းကအော်ပြီးမှဝန်တာကြားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ကျွန်တော်တို့ရဲ့အတွက်ကရောင်းကျွန်တော်တို့ရဲ့အတက်တာထဲမှာသခင်ယေရှုခရစ်လူစားတိကိုခံယူပြီးတော့မှသခင်ယေရှုခရစ်ရဲ့အပြည့်အပြည့်ရှင်းချင်းဂျေစုတရင်စကားကိုကြားပြီးပြီဆိုရင်ဒီတရင်ကိုကျွန်တော်တို့ဘလို့တုံ့ပြန်ကြားတယ်လဲတုံ့ပြန်တယ်ဆိုတာကဒီနေရာမှာကျွန်တော်တို့ ဒီကျွန်တော်ရဲ့ကဲတင်ချင်းအတွက်ကျွန်တော်ရဲ့အသက်တာအတွက်တွန့်ပြောင်းခြင်းဆိုတာတစ်ဆိုင်ကျွန်တော်အထဲမှာဖြစ်တည်သွားပြီဖြစ်တဲ့ဒီသတင်းစကားကျွန်တော်အထဲမှာအသက်ရှင်သွားပြီဖြစ်တဲ့တခင်ယေရှုခရစ်ရဲ့အသက်ဒီသတင်းစကားဒီအသက်ဟာကျွန်တော်လက်တွေ့အပြင်မှာထွက်ပေါ်လာတဲ့တွန့်ပြောင်းခြင်းကဘယ်လိုပုံစံမျိုးလဲဆိုတာကိုကျွန်တော်ဒီကပြောချင်တာပါ။တိုးထိန်တွေကတော့ရောက်တဲ့နေရာမှာဒီသတင်းစကားကိုပြန်လဲပြီးမှဝေမျှပါတယ်။ကျွန်တော် အရင်ကလည်းကျွန်တော်တို့ဒီလူငယ်ဘုရားအသင်းကနေပြန်မနှုတ်ကပတ်တော်တွေကို Bible study မှာဆင်းဆင်းလာခဲ့ရင်းတဲ့အဲ့ဒီမှာကျွန်တော်သင်ခန်းစာရခဲ့တဲ့အရာတခုကဘာလဲဆိုလို့ရှိရင်သင်ခန်းစာလေကျွန်တော်မမေ့နိုင်ဘူးမမေ့နိုင်ဘူးဆိုတော့မမေ့နိုင်ဘူးမမေ့နိုင်တယ်ဘူးမမဟိုမေးလို့အရင်လွယ်တယ်ကျွန်တော်တို့ကျမ်းစာသင်နေတက်တယ်လူဟောင်းလူသစ်လားเนาะ 7S လား Demolition လဲကျွန်တော်တို့ကျင့်လေချင်းလားကျွန်တော်တို့เนาะသင်နေတက်ပြီတဲ့ခါမှာကျင့်လေချင်းဆိုရင် အဲ့ကျတော့အလင်းနဲ့ဂျင်းလည်းချင်းကောင်းကောင်းဂျင်းနဲ့ဂျင်းလည်းချင်းမိတာနဲ့ဂျင်းလည်းချင်းတမာတဲ့ဂျင်းလည်းချင်းဆိုပြီးမှကျွန်တော်တို့အဲ့လိုမျိုးစမ်းစားတဲ့တက်ပြီးတဲ့အခါမေ့သွားတယ်ပြန်မေ့သွားတယ်တခါတစ်ခမ်းကြံ့ရေးပြီးတော့မှတ်ပါတယ်သို့တော်လည်းပြန်မကြည့်ဖြစ်တဲ့အခါမှာပြန်မေ့သွားပြန်တယ်နောက်တော့ပြန်ပြီးတော့မှတ်မိလာတယ်မှတ်မိလာတဲ့အကြောင်းရင်းအထက်မှာတစ်ခုတ်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအထက်မှာရှိတဲ့သတင်းစကားကိုပြန်လှည့်ပြီးမှဝေမျှတဲ့အခါမှာပို့ပြီးတော့မှတ်မိပါတယ် ကျွန်တော်တို့ကိုရထားတဲ့약을ကိုပြန်လဲပြီးမှဝေမျှတဲ့အခါမကုံသွားဘူးနှုတ်ကပတော်ရဲ့ထူချခြင်းကကျွန်တော်တို့ကိုဖျားသိမ်းပေးတဲ့နှုတ်ကပတော်ကိုကျွန်တော်တို့ရပြီးမှပြန်ပြောင်းပြီးဝေမျှတဲ့အခါမှာပတ်စံဆိုရင်ကျွန်တော်မှ100000 100000တင်ပြပေးတယ်ကျွန်တော်မှ100000မရှိတော့ဘူးတိုးတော့နှုတ်ကပတော်ကရောကျွန်တော်တို့ဝေမျှလိုက်တဲ့အခါမှာကျွန်တော်တို့လည်းဝေမျှရင်းနဲ့ပုံမှတ်မိတယ်ပို့ပြီးတော့လဲကြွေဝလာတယ်ပို့ပြီးတော့လဲနားလျတော့ခွင့်ရှိလာတယ် ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အရောက်စီတိုင်းအားလုံးအခွင့်အရေးရှိပါတယ်လို့ဖော်ဆောင်ဖတ်တည်းရှိမဲမိပါတယ်ဆိုရင်တာသည်တွေရှိတယ်ကျွန်တော်တို့တေချာလေးမှန်ကန်စွာတုံ့ပြန်ကြဖို့ကျွန်တော်နှိုးဆော်ခြင်းပါတယ်နောက်တစ်ခွေကရဘသူတွေလည်းဆိုလို့ရှိရင်တော့ခက်ခဲမှုကိုဖြစ်စေတဲ့သူဒါအရောတခြားဖွဲ့အနေနဲ့တုံ့ပြန်တဲ့ Hero Men အဖွဲ့တွေပါသူတို့တွေကလည်းခက်ခဲမှုကိုဖြစ်စေပါတယ်အသက်နှစ်ရောက်ယောက်ျားလေးတွေအများကြီး attack กันละยาเดอมยาจิตักกันละยาเดเอราโหเลจ้างซามะตั้นตินเนตูริกะจ้างซาปิษงพูซอวาผิดละเปลี่ยนเนาะโปรเฟทสกาปิษงเนเรอะดิมารากเลียมีมีตาเมียไม่ရှိတော့ကြောင်းတဲဆွာငိုជួយတယ်ဆိုရဲ့จ้างสกาဟာအဲ့ဒီမှာပြစ်ဆုံးတယ်လို့ပြောပြန်တယ်ဆိုကျွန်တော်ဘိုးဝါမှာဖြတ်တမ်းရတယ် widetilde จองရတယ်ခက်ခဲမှုတွေဒီပင်သရင်တခါတယ်မှာဘုရားစกาပြစ်ဆုံးဖို့လည်းဖြစ်နိုင်ပြန်တယ် ဒါကြောင့်မလို့ဒါလေးကိုလည်းကျွန်တော်တို့သတိရဆင်ခြင်စေချင်ပါတယ်။ခေါ်အယူစေချင်ပါတယ်။ကျွန်တော်ဖြတ်တန်းရတဲ့တွေ့ကြုံရတဲ့ဒီခက်ခဲမှုတွေဒီစံတမ်းမှုတွေဒါတွေဒီပင်လေးဘုရားသခင်ရဲ့အလိုတော်ဘုရားသခင်အကြံစီတော်ကိုပြည့်စုံစေဖို့ရန်အတွက်ဖြစ်နိုင်တဲ့အရာတွေဖြစ်တဲ့ဘုရားသခင်အထုံးပြုနိုင်တဲ့စရာကိုယုံကြည်မျှော်လင့်ဖို့ဖြစ်ပါတယ်။ Hero Mine အဖွဲတီးလှုပ်ဆောင်ချက်ကနောက်ဆုံးမှကောင်းတဲ့အရာတော့မဟုတ်ဘူး။ ကောင်းတဲ့နေရာတော့မတရားလုတာသူတွေကိုကလေးသူငယ်တွေကိုဘာမှမသိတဲ့ကလေးသူငယ်တွေကိုတတ်တာအမတမ်းမှာကြီးမှရပြစ်မှုဖြစ်တယ်သို့တော်လဲအဲ့ဒီအမှုရဒီပင်လင်းဂျန်စကားထဲမှာပြောထားပြီးစုံမှုဖြစ်တယ်ဆိုတာကျွန်တော်တို့မြင်တွေ့ရတယ်ဆိုကျွန်တော်တွေရတတ်တာထဲမှာလဲတွေ့ကြုံနေရတဲ့ခက်ခဲခြင်းပင်ပန်းခြင်းနှောနေခြင်းဒါတွေအားလုံးဟာအမြဲတမ်းစိုးနေတာဟုတ်မှာဟုတ်မယ်အချောင်းလည်းရှီကောင်းရှိနိုင်တဲ့ဒါပို့ပြီးတော့မှာ ကျေပြတ်နဲ့နည်းနည်းတဲ့ဘုရားသဘောနဲ့ရှုမြင်တုံတက်ပြုတ်ရန်အတွက်တခင်ယေရှုခရစ်ရွေးဖွားခြင်းကနေကျွန်တော်တို့ကိုဆင်ခြင်စေးပါတယ်နောက်ဆုံးတစ်ခုကတော့ဗါလဲဆိုလို့ရှိရင်နောက်ဆုံးတစ်ခွေကတော့အသက်ရှင်ခြင်းရဲ့အတိတ်ဘယ်ကိုတည်မြဲခံစားခွင့်ရရတော့သူများလို့ကျွန်တော်ပြောပါတယ်ဒီဘွေကတော့ဘသူရေးဆိုလို့ရှိရင်ရှုမောင်နဲ့အနာကိုပြောချင်တာပါအသက်ကြီးပါဘီအသက်ကြီးပါဘီ တခိယေရှုဝိဖာပြီတော့မှပြိမ္မံတော့မှလာပြီးမှပြူဝမယ်အမှုကိုလာပြူချတဲ့အခါမှာတခိယေရှုကိုမင်းတွေ့ခ í ရပြေးတဲ့အခါမှာအော်ဘုရားသခင်ငါ့ကိုပြရတဲ့ပေးထားတဲ့အခုတော့ပြည့်စုံပြီငါအသက်တည်လို့ရပြီတခိင်ကိုတွေ့သွားပြီတခိင်ကိုတွေ့ခွင့်ရသွားပြီအသက်တည်လို့ရသွားပြီဘဝအတိတ်ပဲပြည့်စုံသွားပြီဆိုရဲသဘောဒါလေးကိုကျွန်တော်မြင်စေချင်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ဘဝကိုအတိတ်ပဲရှိစေတာကတခိယေရှုခရစ်၌တွေ့ဆုံခြင်းပဲဖြစ်ပါလိမ့်မယ် ဒါခင်ယေရှုခနဲ့မွဋ့့မှခြင်းနဲ့ကျွန်တော်ရဲ့ဘဝအတိတ်ဘယ်ကိုနေရာများစွာမှာကျွန်တော်တို့ရှာနေမိမှာပါပျော်ရွှင်ခြင်းမှာရှာရင်ရှာကောင်းရှာမိမယ်လောကဒီကြီးပွားချမ်းသာခြင်းမှာကျွန်တော်ရှာကောင်းရှာမိမယ်သို့တော်လဲကျွန်တော်ရဲ့ဘဝအတက်ရှင်ခြင်းရဲ့အတိတ်ဘယ်ကကျွန်တော်ကိုကဲတင်နေကျွန်တော်ကိုချစ်တဲ့အရှင်သခင်နဲ့တွေ့တဲ့အချိန်မှာပြည်ဆောင်သွားတယ်ဆိုတာကိုကျွန်တော်ဒီနေရာလေးမှာဆင်ခြင်မိပါတယ်ဆိုတခင်ယေရှု လူသာတိကိုခံယူတဲ့အခါမှာနှုတ်ကပတ်တော်လူသာတိကိုခံယူတဲ့အခါမှာเนาะကျွန်တော်စင်စားဆင်ခြင်မိတဲ့ဒီဖွင့်၅ဖွင့်ပေါ့နော်ဒီအကြောင်းအရာ၅ခုလေးကိုဒီနေ့မှာလည်းကျွန်တော်ပြန်လဲပြီးတော့အလုံးကိုစင်စားဆင်ခြင်ဆေးချက်မှာတယ်အရေးကြီးဆုံးကတော့ဘာလဲဆိုလို့ရှင်ဒီနေရာရဲ့အလုံးရဲ့အချက်မှာထာဝရနဲ့ဆိုင်တဲ့ဘုရားသခင်အကြံစီကိုကျွန်တော်တို့ပို့ပြီးတော့မြင်တတ်ဖို့ပါ solutionate ပဲဗာလဲဆိုလို့ရှိရင်ပကြာအကြီးကြီးတခုရှိတယ်အဲ့ပကြာအကြီးကြီးကိုပကြာတခုလုံးကိုကျွန်တော်တို့ကြည့်ပြီးမှခန်းစားတတ်ဖို့လိုပါတယ်အဲ့ပကြာအကြီးကြီးကိုတကွက်တနေရာလေးမှာပဲကျွန်တော်တို့တွားပြီးကြည့်မယ်ဆိုလို့ရှိရင်အဲ့တကွက်တနေရာလေးကအကောင်နှံဖြစ်ဖြစ်မယ်စိုးရဖြစ်ဖြစ်မယ်ဒါပေမဲ့အဲ့ဒီတကွက်တနေရာလေးပဲကျွန်တော်တို့ကြည့်ရယ်ဆိုရင်အဲ့ဒါပဲမြင်မယ်အဲ့ဒါပဲခန်းစားမယ်ဒါပေမဲ့ကျွန်တော်တို့ the bigger picture the big picture เนาะအင်္ဂလိပ်လိုဆိုရင်တော့ဒါ figure of speech ပဲတယ် see the big picture ဟုတ်ပြွ့ကြုံနေရတဲ့အခြေအနေကကောင်းရှိမှာကောင်းပဲ but see the big picture ကျွန်တော်တို့ပြွ့ကြုံနေရတဲ့အခြေအနေတွေကကောင်းတာရှိမယ်ဆိုးတာရှိမယ်ကျွန်တော်တို့အလုပ်မရှိတော့တဲ့အချိန်ရှိမှကျွန်တော်မိသားစုတွေမှာအခက်ခဲတဲ့ရှိကောင်းရှိမယ်ဒါမဲ့ the big picture တာရဒ်ဆိုင်းတဲ့ဘုရားသခင်အကျဉ်စီဆိုတော့အမြဲတမ်းရှိတယ်။ဆိုတော့ဒီထဲမှာမကောင်းတဲ့အရာခက်ခဲမှုကိုဖြစ်စေတဲ့ hero men အပေါင်းပါတွေ ပြည့်ရော်ပိလက်မင်းအပေါင်းပါတွေသူတို့တွေရေလုတ်ဆောင်ချက်ပြည့်ရော်ဖာရီရှဲတွေရေအပေါင်းပါဘာသာရေးဆရာတွေတော့ဂျနက်ဆရာတွေရေသူတို့တွေရေသခင်ယေရှိရှုဘုရားလုတ်ဆောင်လုတ်ဆောင်ချက်ကတရားတဲ့အရာမဟုတ်ဘူးမှန်ကန်တဲ့အရာလည်းမဟုတ်ဘူးသို့သောအဲ့ဒီအရာတွေအားလုံးကတာ၍ကြီးမားတဲ့ဘုရားသခင်ရေထာဝရနတ်ဆန်တဲ့အကြံစီကိုပြည့်စုံဖို့ဖြစ်စေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့တွေ့ကြုံကြရတဲ့တွေ့ကြုံတွေတိုင်းမှာခက်ခဲမှုတွေပေမတ်မှုတွေဝန်နဲ့ကြ ுக ေးမှုတွေရှိတဲ့အခါမှာအဲ့ဒီအရာလေးကိုပဲကုတ်ပြီးမှကြည်ပဲ ਨੇ တာ၍ ချတလန်းဆိုပြီးမှတာဝန်ကြီးမှတဲ့တာဝန်နဲ့နဲ့ကျဲဝင်တဲ့ဘုရားသခင်ရဲ့ Tharona ဆိုင်တဲ့ agency ရပါလေဆိုတော့ကျွန်တော်တို့နားလဲတက်ဖို့မြင်တက်ဖို့ကျွန်တော်တို့စင်စားစင်ကျင်ဖို့နှိုးဆော်ချင်ပါတယ်ဘုရားသခင်ကလူအပေါင်းတို့ဒီကယ်တင်ရှင်တို့ရောက်ရတဲ့မှာတရားကိုသိစေခြင်းကအလို့ရှိပါတယ်ဆိုတော့အသင် widetilde ုံဖြတ်တတ်နေရတဲ့ဝမ်းနဲ့ကြွဲချင်းအဖြစ်ပြက်လေးဟာတယောက်ယောက်တော့ဘုရားသခင်ကိုတည်လာဖို့တမန်တော်တရားကိုတည်လာဖို့ကယ်တင်ရှင်တို့ရောက်ဖို့ဖြစ်နိုင်ပါတယ် ကျွန်တော် recently facebook မ you know? ှာ post တစ်ခုပတ်မိတယ်ကျွန်တော်တတော်သဘောကြပါတယ်အဲ့ဒါဗာလဲဆိုတော့အခုကျွန်တော်တို့စီမံ၃နေခွဲဆိုတော့ရန်ကုန်မှာဆိုရင်၄နေဟုတ်လားဟုတ်ရနော်၄နေတနေခွဲกว่าဆိုကျွန်တော်က post ၃နေခွဲပိုမြန်နေတာလားဒါမှမဟုတ်တို့ကပဲ၃နေခွဲနောက်ကျနေတာလားကျွန်တော်တို့စီမံ၃နေခွဲဒါပေမဲ့ဟူအမေရိကန်တို့ဘာလို့လဲရှင်းလင်းပြန်လို့ရှင်လေ net 2လောက်1ရက်လောက်ကျွန်တော်တို့ကြွားကြပြန်တယ် ဘဘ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  ဘုရားသခင်ဖတ်တမ်းစီတဲ့အမှုရရရှိမယ်။ဒါပေမဲ့အဲ့ဒီအားလုံးရဲ့အားလုံးရဲ့အထက်မှာဘုရားသခင်ရဲ့တာယူအကြီးမားတဲ့ခြေပြတ်တဲ့ထာဝရနဲ့ဆိုင်တဲ့အကျဉ်စီရှိရစွာကိုစင်ကျင်တဲ့ပို့အရန်ရေးကြည့်ပါရယ်။နေရာမကြည့်လို့အချိန်မကြည့်လို့သူကပို့တာလည်းကိုပုံညံ့နေဆိုတာမရှိဘူး။သူတွေ့ကြုံဖတ်တမ်းရတဲ့အခက်ခဲတဲ့ငါတွေ့ကြုံဖတ်တမ်းရတဲ့အခက်ခဲတဲ့မကြည့်လို့ငါဟာပို့ခတ်တယ်ဆိုတာလည်းမရှိပါဘူး။ကျွန်တော်အားလုံးတူတူတယောက်ချင်းစီတမ်းဘုရားသခင်နော်တွေ့ကြုံဖတ်တမ်းစီတဲ့ timeline ထဲမှာဘုရားသခင်အကျဉ်စီကိုပဲကျွန်တော်တို့တာယူ ရှုပြန်တပ်ပွေရံအတွက်စင်ဂျန်တပ်ပွေရံအတွက်အရေးကြီးပါတယ်။ဒါကြောင့်မလို့ Tharra နဲ့ Sanne ဖျားသိမ်းအေဂျင်စီအမြဲတမ်းရှိရဲဆိုတာလေကိုကျွန်တော်သတိရဆင်ချင်တယ်။ See the big picture ။တာ위ကြီးမာတယ်နော်။ပကြကားချက်ကိုကျွန်တော်တို့ပကြကားချက်တစ်ခုလုံးကိုမြင်တတ်ဖို့စဉ်စားစင်ချင်တပ်ပွေရံအတွက်ကျွန်တော်နှိုးဆော်ချင်ပါတယ်။စွမ်ပါလေးနဲ့အဆုံးသတ်ခြင်းလဲဆိုလို့ရှင်ဒီမှာ Johan Krivancan ခန်းချတဲ့ငွေ6နဲ့9မှာနှုတ်ကပတ်တော်လူဇာတီခံရချင်းအကြောင်းပြောပြတဲ့ခါမှာ အကြည့်ပါလေကျွန်တော်တို့ကျွန်တော်မျိုးရလာမျိုးရရဆိုရင်တစ်ချက်တော့တိတိကဖတ်ရအောင်ယောဟန်အမိရှိတော်သူတူတယောက်ကိုဖရားသခင်ဆေလွတ်တော်မူ၏ထိုသူကိုလူအပေါင်းတို့သည်အမိပြု၍ယုံကြည်ခြင်းသို့ရောက်မည်အကြောင်းထိုသူသည်သတ္တိခံဖြစ်၍အလင်းတော်၏အကြောင်းကိုသတ္တိခံခြင်းငှာလာ၏ထိုသူသည်အလင်းတော်မဟုတ်အလင်းတော်၏အကြောင်းကိုသတ္တိခံခြင်းငှာလာ၏ဟောမှန်သောအလေးမူကားဤလောကသို့ကြွလာတော်မူ၏ ထတဲ့သောသူအပေါင်းတို့အားအလင်းကိုပေးတော်သူဖြစ်သည်တည်းဆိုတော့ဒီရားလေးเนี่ยကျွန်တော်နောက်ဆုံးပါဆင်ခြင်ဆင်ခြင်လဲဆိုလို့ရှင်ယောဟန်ဆိုတဲ့ဇကလုံးယောဟန်ဆိုတဲ့နာမည်အတ္ထပေကတတိယဖပြောမှာဆိုလို့ရှင်ဂျေစုပြုခြင်းကိုခံရတော်သူဆိုတဲ့အတ္ထပေဖြစ်ပါတယ်။ဘုရားသခင်ရရဲ့နှုတ်ကပတ်တော်လူသားတိကိုခံရင်ပြီးမှကျွန်တော်ရဲ့အသက်တာထဲမှာနှုတ်ကပတ်တော်အသက်ရှင်လာပြီးဆိုလို့ရှင်တတိယဖကျွန်တော်တို့တွေဟာဂျေစုပြုခြင်းကိုခံရတော်သူတွေဖြစ်ပါတယ်။ ဗရာ <ion> ola, းသခင်ကျ See ွန်တ oh enfin ေ aker, ာ်တို့ကိ ha, ုជិស៊ូပြုတ်လိုက်တာပါကျွန်တော်တို့အားလုံးကယောဟန်တွေဖြစ်ပါတယ်ဗရားသခင်ဆေးလှုတ်လိုက်တယ်ဗရားသခင်ជិស៊ូပြုတ်ထားတဲ့သူတွေဖြစ်ပါတယ်ပြီးလို့ရှိရင်လူအပေါင်းတို့ကိုအလင်းကိုပေးသောသူជិស៊ូပြခြင်းခံရသူဟာအလင်းပေးခြင်းခံရတဲ့သူဖြစ်ပါတယ်သခင်ယေရှုခရစ်ကျွန်တော်တို့ရဲ့တတ္တမာတတ်ရှိနေဆိုကျွန်တော်တို့အလင်းနိုင်ငံထဲကိုရောက်သွားခြင်းဖြစ်ပါတယ်တော့မောင်မနိုင်ငံထဲကနေနှုတ်ပြီးတော့မှ သားတော်ရဲ့အလင်းနိုင်ငံနဲ့ကိုခေါ်သွင်းတော်မူတယ်။ဘုရားသခင်ရဲ့လှုပ်ဆောင်ချက်ဘုရားသခင်ယေရှုပြုခြင်းဖြစ်ပါတယ်။အလင်းနဲ့မှောင်မိုက်နဲ့မတူပါဘူး။အဖက် theme အဖက်အခန်းကြီး၅ထဲမှာဆိုလို့ရှိရင်တော့မှောင်မှောင်ကျင်နေတယ်အခုတော့အလင်းမှကျင်နယ်ပြီ။အလင်းရဲ့သားတော်ဖြစ်ပြီးဖြစ်တဲ့တွယ်အလင်းကအလင်းရဲ့အချိုးတွေကိုခြင်းဖို့ကျွန်တော်တို့ကိုပြောပါတယ်။ဆိုတော့အလင်းရဲ့အကြောင်းကိုသက်သေခံဖို့ဆိုတော့အလင်းရဲ့အကြောင်းသက်သေခံဖို့ပြောတဲ့အခါမှာအလင်းတော်ရဲ့အကြောင်းကိုသက်သေခံတဲ့အခါမှာအဖက်အခန်းကြီး၅ထဲမှာ ပပိယောလစ်လူငယ်အလင်းရရဲ့အကျိုးမူကားခတ်သိင်းသောကောင်းမွန်ခြင်းခတ်သိင်းသောဖြောင့်မတ်ခြင်းခတ်သိင်းသောတစ္ဆာဆောင်ခြင်းတစ္ဆာဆောင်ခြင်းဆိုတာကိုမြေမဆင်ကျမ်းကတော့ခတ်သိင်းသောမှန်ကန်ခြင်းလို့လဲပြောပါတယ်ဒါအလင်းရရဲ့အကျိုးဖြစ်တယ်လို့ပြောတယ်တချို့ကျမ်းစာတွေကဝိငင်ရဲ့အကျိုးတွေလို့လဲပြောပါတယ်အလင်းနဲ့ကိုယောက်လာပြီးအလင်းကိုအလင်းပေးခြင်းခံရပြီးအလင်းကိုတည်တည်ခံဖို့ရန်အတွက်ယေရှုပြုခြင်းခံရတဲ့သူတွေဖြစ်တယ်ဆိုတာလေးကိုကျွန်တော်ပြန်လေးပြီးမှသတိရစေချင်ပါတယ် နောက်ဘက်တော့လူစားတီကိုခံယူပြီးလောဂ ोस လောဂ ोस ဒရင်းစကားဖြစ်ပါတယ်လောဂ ोस ဆိုတာဒီတေချာစဉ်စားဆင်ခြင်တွေးခေါ်ခြင်းဖြစ်ပါတယ်လောဂ ोस ဆိုတာဖရားလည်းဖြစ်တဲ့လူစားတီကိုခံယူတဲ့သခင်ယေရှုလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့အသက်ရှင်တဲ့အခါမှာလောဂ ोस ဒီစကားတော်ဒီနှစ် generasi ရုံကြည်ခြင်းကျွန်တွေ့ရဲ့အတ္တတာရှောက်လန်းခြင်းကျင်ဝတ်ဆိုင်ရာအလုံးအစုံတို့ကိုဘယ်မှာယက်တီထားတယ်လဲဆိုရင် logos ဒီစကားမှာယက်တီထားတယ်ဒီ knock ဘတ်တော့အပေါ်မှာယက်တီထားတာဖြစ်ပါတယ်အရင်ယေကြီးပါတယ်ဒီစာရှိနေခြင်းကဒီစကားရှိနေခြင်းဟာဒီကျွန်တွေ့ရဲ့အတ္တတာပေါ်မှာဘုရားသခင်ကြီးစွာအလုံလုံဖို့ဖြစ်ပါတယ်တခါလူတစ်ယောက်ကသူ့ရဲ့နောက်ဆုံး PhD စာရန်အတွက် ဂျေတဲ့ခမာ။သူ reference ယူထားတဲ့ပုံစံဘယ်လိုလဲဆိုလို့ရှင်သူရဲ့အေးသားတဲ့မှာငါကိုငါတဲတဲ့ဟိုတယ်မှာလှုပ်တဲ့ back swell ပြတဲ့သူပြောတဲ့ဈေးကအဲ့ဒီကိစ္စအတူလို့ရှိတယ်အဲ့လိုကြီးတယ်။ငါ taxy scene နဲ့ taxy တမပြောတဲ့ဈေးဆိုရင်ဒီလိုလိုရှိရဲ့လို့သူသူရဲ့စားတန်းထက်မှာသူရဲ့ reference တွေကအဲ့လိုသူသူကအဲ့လိုပြောတယ်ဟိုတယောက်ကအဲ့လိုပြောတယ်ဆိုတာအများများတဲ့ခါမှာအာသူသူစားအောင်စစ်တဲ့ဒီ ဘာမကားရတဲ့သူကိုခေါ်ပြပါပြောလဲဆိုတာမင်းစားတဲ့ငါတို့အားလုံးဖတ်ပြီးပြီတဲ့ကျေစွတင်နေတဲ့ဒါမဲ့ငါတို့နည်းနည်းပြဿနာရှိရ거야တဲ့အဲ့ဒါဘာလဲဆိုလို့ရှင်မင်းရေးတဲ့ဒီ reference တွေကဘာလဲဆိုလို့ရှင်မှ택စီသမားပြောတဲ့ဇာတ်ကားတို့နောက်ပြီးတော့မဟိုတယ်မှာအလို့သမားပြောတဲ့ဇာတ်ကားတို့ဆိုတဲ့အခါမှာသူတို့တွေဘာလုပ်လဲငါတို့ဘလို့ပြန်ပြီးတော့မှလိုက်ရမလဲသူတို့ပြောဘလောက်မှမလဲသူတို့ဘာလုပ်လဲငါတို့မသိတော့ဒီလိုမျိုးဟိုဘော့ပြောဖို့ခက်တယ်လို့သူတို့အဲ့လိုမျိုးပြောလိုက်တဲ့အခါမှာသူကဘာပြန်ပြောလဲဩ စီအရောအဲ့လိုပြောတော့ပါဖြစ်လို့လေတက္ကစီသမားပြောတဲ့ဈေးကနေစျေးထုတ်ပြီးပြောတဲ့သူနဲ့ပါကွာလို့လေဟိုတယ်မှာအလောတူတူပြောတဲ့ဈေးကနေစျေးထုတ်ပြီးတော့နာမည်နဲ့စျေးထုတ်တဲ့သူနဲ့ပါကွာလို့လေဘသူကပို့ပြီးတော့တာနေလို့လေဒါခွဲချတာလားဆိုပြီးတော့မှသူကပြန်ပြီးတော့ပြောပါတယ်ပေါမောက်ခါရပြပြောတဲ့ခါမှပေါမောက်ခါရโอเคအလားဆိုရင်တော့ဘာမှပြန်ပြောလို့မရဘူးပေါ့ तू ပြောရတယ်သူဟန်နဲ့သူသနစ်ကြတယ်ဆိုတော့โอเคဟုတ်ပါပြီကျေးဇူးတင်ပါတယ် and also when when gente me canayaola yola tu ko kho bi ro ma ba bjo ja le so ro min ye di sa dan twa ngarou ya abi, ar un, ar un, bi ngarou aung lak khan bi so ro da bae min ye bwe lat mat ko do ngarou ma pe do bu ngarou bjo ya zaga ko bae min yu lai ba le ngarou bjo ya zaga ko bae min di min ye bwe lat mat pe ne yu lai ba saya tat tat certificate thau ma bi do bu so tu zaga ko bae tu ro pyan taw ma tu ko pyan mi yo bjo da ba da ဒီကအစလို့ చిన တဲ့ပြပါလဲဆိုလို့ရှင်ရေးသားထားတဲ့စာပုံမှန်အ되ပဲရှိပါတယ်စာတွေရေးကြတဲ့စာတွေထုတ်ကြတဲ့စာဒီနေ့ကျွန်တော်တို့အတွက်နှုတ်ကပတ်တော်စာရှိနေတယ်ဆိုတာဒါအရေးကြီးပါတယ်ရေးထားတဲ့စာရှိနေအရမ်းအရေးကြီးပါတယ်နှုတ်ကပတ်တော်ဟာလူစာတီကိုခံပြီးမတော်နဲ့တူရှိနေတယ်နှုတ်ကပတ်တော်ဟာလူစာတီကိုခံမြင်မတော်နဲ့တူရှိနေတယ်ဒီနေ့ ကျွန်တော်တို့မှရှိနေတဲ့ဘုရားသခင်နှုတ်ကပတ်တော်ကိုကျွန်တော်တို့လေ့စာရအောင်မြင်နှို့ရအောင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကျွန်တော်တို့ယုံကြည်သူတွေအဖြစ်နဲ့အသက်ရှင်ပြီးမှဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့မဖတ်ခြင်းဘူးမဖတ်နိုင်ဘူးမလေးလံခြင်းဘူးမစင်းစားခြင်းဘူးဆိုလို့ရှိရင်အကြောက်ပြတ်အမျိုးမျိုးရှိကောင်းရှိနိုင်ပါတယ်ခက်ခဲကောင်းခက်ခဲနိုင်ပါတယ်တိုးတော့ကျွန်တော်တို့တာ၍ကြိုးစားအားထုတ်ကြရအောင်တာ၍ကြိုးစားအားထုတ်ကြရအောင်ဒါမှသာလဲကျွန်တော်တို့ရဲ့တတ်တာထက်မှအလေးတော်ကို တတိယခံတဲ့ဂျေစုပြုချင်းခရယာတော်သူတွေပြင်းနဲ့ဆက်လက်ပြီးမှအသက်ရှင်နေဖြစ်ပါတယ်လို့နှုတ်ကပတော်နဲ့နေငယ်ဒါတုနှိုးဆိုအပိတ်ချင်ပါတယ်ဖခင်ကောင်းကြီးပြပါစေ